မြန်မာငွေ1900ကျပ်နဲ့3ရောက်လောက်ဘလို့ဘိုင်းဝအောင်ဝင်မယ်ဆိုစာကြည့်လိုက်အောင်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ဝါလာလာကအုံးတစ်ခေါက်ဆက်ထုတ်ကိုနှစ်ထုတ်ဝယ်လိုက်ပြီခင်ဗျာတစ်ထုတ်ကို800ကျပ်ပါခင်ဗျာနှစ်ထုတ်ဆို1000ကျပ်ပါခင်ဗျာအခုဆိုကျွန်တော်ပြန်လာပါပြီခင်ဗျာဝယ်ပြီးဖူကြီးကနေဝယ်ပြန်လာဒါကတော့ရုပ်ချောချောနဲ့ကောင်းလေးပါခင်ဗျာရုပ်ချောချောနဲ့ကောင်းလေးပါမပြသေးဘူးမှန်လေးနောက်တစ်ခုနဲ့ထပ်ပြပါခင်ဗျာဒါလေးကတော့ရုပ်ချောချောနဲ့ကောင်းလေးရဲ့ပုံလေးဖြစ်ပါတယ်ခင်ဗျာအိုး so fine ဖြစ်သွားပါပြီโอเคဒါဆိုလို့ရှိရင်ကျွန်တော်စပြဖို့တကူကြီးအိုးလေးကိုရေးထည့်ပါမယ်ခင်ဗျာရေးထည့်ပြီးလို့ရှိရင်အုပ်ပါမယ်အုပ်ပြီးလို့ရှိရင် quack ဆိုပြီးတော့ပဲကျွန်တော်ခလုတ်ကလေးကိုဒိုင်းဆိုပြီးနှိပ်ချလိုက်ပါမယ်ခင်ဗျာโอเคပါဆက်လက်ပြီးတော့ကျွန်တော်ဘာလို့မလဲကျွန်တော်စက်သွန်နေထည့်မယ်ပြီးလို့ရှိရင်ငြိုသီးတယ်နော်စက်သွန်နေကိုပပလေးလီမယ်နေတဲ့လည်းခေါင်းလုံးတီးအောင်မြင်အောင်လို့လီးချလိုက်ပါမယ်ခင်ဗျာဒါကိုင်းကတော့ကျွမ်းကျင်တယ်လားမလဲရွှမ်းနဲ့လက်မပြည့်အောင်တမက်လက်ပွဲကျွန်တော်လီးချလိုက်ပါတယ်ခင်ဗျာโอเคပါကျွန်တော်စက်သွန်နေလေးနဲ့မှာစောက်ရမ်းကိုအရင်ဝါသနာပါပြီးတော့ကျိုင်းနဲ့တက်တဲ့ရာမျိုးတစ်ခုဖြစ်ပါတယ်ခင်ဗျာတက်လီမယ်ပပလေးလီမယ်အောင်ပါမယ်အောင်လုံးမင်းနော်โอเคပါကျွန်တော်စက်သွန်နေကိုပပလေးကိုလီးပါတယ်ခင်ဗျာကျွန်တော်အဲ့နော်ခေါက်ဆွဲပြုတ်ဦးတွေကိုထည့်ဖို့တက်ပါခင်ဗျာโอเคပါဒါပြီးလို့ရှိရင်ကျွန်တော်နောက်ထပ်တစ်လုံးကိုလီးပါမယ်ကြာပါတယ်အဲ့ဒါလေးကိုကြော်လိုက်မယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်ငရုတ်သီးကနော်အုတ်ထုပ်တူကိုချွတ်မယ်ခင်ဗျာငရုတ်သီးမှာစောင်းထားတဲ့ခမောက်တို့အုတ်ထုပ်ကိုချွတ်လိုက်ပါပြီခင်ဗျာချွတ်လိုက်ပါခင်ဗျာဒီကောင်ကချွတ်မှာပဲဒီကောင်တို့ချွတ်ပြီးလို့ရှိရင်ရေးစီးရအောင်ပါဆိုတော့မမင်းနဲ့အောင်နော်တတ်ရှင်းစားဖို့တော့ရေးကြည့်ပါတယ်ခင်ဗျာโอเคပါဒီငရုတ်သီးလေးကိုခမောက်တွေအုတ်ထုပ်တွေချွတ်ချလိုက်ပဲဒီကောင်လေးကိုဓာကြီးနဲ့ရင်ကိုခွဲပြမယ်လူတိုင်းစားလိုက်တဲ့ဆောင်းလို့တဲ့ကောင်တွေကိုဓာတ်နဲ့ရင်ကောင်းကြီးကြီးခွဲပြလိုက်မယ်โอเคအဲ့လိုခွဲပြီးတဲ့အခါမှာကျွန်တော်ဘာလို့မလဲရင်းလေးလေးပွက်လာပြီဆိုတော့โอเคအိုဖုန်းလေးကိုဖွင့်ကြည့်ပါဝါတော်ပွက်နေပဲဒါဆိုလို့ရှိရင်โอเคကျွန်တော်ထောင်းထားတဲ့စက်သွန်ဖြူလေးကိုလည်းကျွန်တော်ထည့်လိုက်ပါပြီအဲ့လေပါလာโอเคခထပ်ပြီးပါပြီပွက်နေတဲ့ယူနိုကိုစက်သွန်ဖြူထည့်ပြီးဒီခါမှာကျွန်တော်ဂေါ်ဘီလေးကိုကျွန်တော်မှရှိလို့ဂေါ်ဘီတီးလေးထည့်လိုက်ပါတယ်မိမိတို့ကြိုက်နေတဲ့တဲ့အရွက်တွေထည့်လို့ရပါတယ်ဆက်လက်ပြီးကျွန်တော်လေးတော့နော်စက်သွန်နေတဲ့ငရုတ်သီးခွဲထားတဲ့ဟာတွေကုန်ထည့်မယ်ပိုးတော့ရှင်းနေကုန်ထည့်โอเคဝါလာလေးကိုဖောက်တော့ပါမယ်ခင်ဗျာခောက်စက်တို့လေးကိုဖောက်ပြီးတဲ့ချိန်မှာဒီမှာကျွန်တော်အထုပ်ကလေးကိုပေးဖယ်လိုက်ပါပြီအရင်ဆုံးကျွန်တော်အဲ့ရဲ့အထုပ်ကလေးကိုအရင်ဆုံးထည့်ပါမယ်ခင်ဗျာသူ့မှာပါတဲ့အနှစ်ထုပ်လေးကိုရင်ထည့်ပြီဟုတ်ကဲ့အထည့်ပြီးသွားပါခင်ဗျာโอเคဒါကြောင့်ကျွန်တော်3ယောက်စားလာပြောင်းသွားစားမှာဖြစ်တော့ကျွန်တော်စားလေးကတော့နှစ်ပန်ဖို့တော့လိုအပ်ပါပဲခင်ဗျာစားလေးကိုထည့်လိုက်ပါမယ်ခင်ဗျာโอเคစားလေးထည့်ပြီးတော့ကျွန်တော်ကအဆက်ကြိုက်တဲ့သူဖြစ်တော့ငြို့တီးချမ်းမုတ်လေးကိုအိမ်မှာရှိရတယ်ကိုရှောက်ပြီးထည့်လိုက်ပါပြီခင်ဗျာโอเคပါအဲ့လိုထည့်ပြီးတဲ့ခါအင်းလေခောက်ဆွဲထည့်မယ်တန်းခောက်ဆွဲထည့်မယ်ထည့်လိုက်ပြီခင်ဗျာထည့်လိုက်ပြီโอเคနောက်တစ်ထုပ်ထပ်ထည့်မယ်ခင်ဗျာဒီကောင်ဘာတော့ဘောင်းမီစစ်ချက်နေရလားနင်ပါဇက်ကိုတခြားလေးဖြုတ်ဒီကောင်အေးစစ်ချောင်းချင်းနဲ့ဝင်သွားပြီခင်ဗျာโอเคဒါဆိုလို့ရှိရင်နှစ်ထောက်ကိုပြုတ်ပြီးတော့ခင်ဗျာကျွန်တော်အိုဆုံးလေးနဲ့မှွေမယ်မှွေပြီးတဲ့ခါမှာကျွန်တော်အိုဖုံးလေးကိုပြင်လဲပေးပါတော့မယ်ခင်ဗျာโอเค last one အိုဖုံးလေးကိုပေးလိုက်ပါမယ်ခင်ဗျာโอเคအိုဖုံးလေးကိုပြန်ခွဲလိုက်တဲ့ခါမှာโอเคကျွန်တော်တို့3ယောက်တောင်အဝစားလို့ရတယ်အုံတို့ခေါက်ဆွဲလေးရပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ